endogenous pigments ရှိ မှ non hemoglobin derived pigment ပြောခဲ့ ပြီ အခု သွား မှာ တော့ hemoglobin derived pigments hemoglobin ရ ပြီ တော့ hemoglobin ပါတဲ့ ရောင်ကျယ် pigments တွေ နော် ဘယ်သူ တွေ တော့ ဆို haemosiderin နဲ့ bilirubin နဲ့ hemoglobin နဲ့ mat hemoglobin sub hemoglobin carboxylic hemoglobin အဲ့တော့ ပြော ချင် တာ ဒီ အောက် က ဒူး ရွတ် လိုက် တဲ့ ပစ္စည်း တွေ အကုန် လုံး မှာ hemoglobin ပါတယ် hem ပါတယ် နော် hemoglobin ပါ အဲ့တော့ ဒူး တစ်ခု ချင်း စီ သွား Haemosiderin to ba le. Haemosiderin di hemoglobin nga ni bi do phit da. Tu di chu yu yang chi de golden yellow tu taip bi nya lai khan ne ne khat nyu nyu phit da no. A lo granular asa do ne ne di ya do pong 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 ni bo. Naw ja taip nya lai tu a chang ni phit da crystalline pigment. A lo haemosiderin nga hemoglobin hemoglobin ne ma tu a anyo ba. Anyo. A lo ngan chi lo anyo so da da tan bi. A lo tan u ဒီနေ့ပဲထိလို့ပဲဖြစ်ဖြစ်တန်ကြီးတက်သွားတဲ့အခါမှာဖြစ်လာတဲ့အရောင်မျိုးเนาะအဲ့ဒါမျိုးကဘိုဒန်ယယ်လိုတူဘရောင်းအဲ့တော့ဒီလိုတန်ကြီးလိုပုံစံမျိုးပေါ့เนาะအဲ့တော့နဲတဲ့အခါမှာတော့မှုတ်တုံတုံညားလာရင်ခရစ်စတလိုင်းအချုပ်ပုံစံလေးဖြစ်လာမယ် That's one of the major storage forms of iron အဲ့တော့ငါကြီးကအသားတွေစားမယ်အဲ့တော့အသားတွေထဲမှာဆိုရင်အိုင်ယွန်းတွေပါတယ်အဲ့ဒီအိုင်ယွန်းတွေကိုငါကြီးသိမ်းခြင်းပြီးဆိုရင်ဟီမိုဆစ်ဒရင်ပုံစံနဲ့သိမ်းရတယ် အဲ့တော့ဘလို့သိမ်းလို့ဆိုတော့တကယ်လို့ညီငယ်ကအိုင်ယွန်းပါတဲ့အစားတောက်တွေစားတယ်ဆိုကြပါစို့ဥပမာတွေအိုင်ယွန်းဟာအသားမာနေပုံဒီကြော့ချက်လိုက်ရင်မဲသွားမယ်အသေးရွက်တွေမှာလည်းအိုင်ယွန်းပါတယ်ဆိုကြပါစို့ကစုံရွက်တို့နော်ကစုံရွက်တို့ဟင်းတုငွေဘူးရွက်တို့ဒါမျိုးတွေကသူချက်လိုက်ရင်မဲသွားတာအဲ့ဒါအိုင်ယွန်းတွေပါအဲ့ဒါညီငယ်ကအိုင်ယွန်းတွေစားလိုက်ပြီစားလိုက်ရင်အိုင်ယွန်းကိုဘသူ
mio ai yo twa tae bi da tae bi bi yin yu la bi lo be dia ma twa bi tae tha lo so lo protein ta khu ne chait bi lo tae tha le protein ye nam ya ferritin protein ipoferritin no ipoferritin ne ngan ji tae la le so na ngan ji sa lai lo wen la le ai yo ai ai yo ne ipoferritin ne pao lai bi lo ferritin micellae so bi phit daw micellae so di long bi bo apai ni bo no အဲ့တော့ပြောချင်တာ ferritin ဆိုတာ protein အဲ့ဒီ protein မှာ iron တွေကပ်နေတာဗာနဲ့တူလို့ဆိုတော့ဥပမာရင်းခဲလိမ္မော်သီး10လုံးဝယ်လာတယ်အဲ့ဆိုရင်လိမ္မော်သီး10လုံးကိုကြွကြွကြီးနဲ့ထည့်လာပါဟုတ်တယ်နော်အဲ့တော့လိမ္မော်သီးက iron အဲ့ဒီလိမ္မော်သီး10လုံးကိုထုတ်ထားတဲ့ကြွကြွကြီးက apoferritin အဲ့တော့ကြွကြွကြီးဒီ protein ရတယ်နော်ကြွကြွကြီးက iron မဟုတ်ဘူးကြွကြွကြီးက iron တွေကိုတည်ပေးနေတာဘာဖြစ်လို့တို့ဒီစကားကိုပြောရတာဆိုတော့အဲ့ဒီတော့တဖြည်းဖြည်းနဲ့တန်းကြီးတော့စာရရမေ့ဘူးမေ့ပြီအိုင်ယွန်းနေစုလိုက်ရင် ferritin ဖြစ်တယ်လို့ဒီကတော့မှတ်မှတ်တော့တာအိုင်ယွန်းနေစုရင် ferritin မဟုတ်ဘူး ferritin ကအိုင်ယွန်းမဟုတ်ဘူး ferritin က protein protein တော့ကျွကျွေးတော့လိမ္မော်သီးနဲ့တူတဲ့အိုင်ယွန်းနေကိုသူကစုထုတ်ပေးလာတာအဲ့ဒါနားလည်ရမယ်နော်အဲ့တော့ ferritin is a constituent of most cell type ဆဲတိုင်းမှာ ferritin ရှိတယ်ဆိုတော့ဆဲတိုင်းမှာအိုင်ယွန်းတွေတိတ်ထားတယ်လို့ပြောတာWhat is local or systemic extract of iron? Iron นี่ญาล่ะยินตะเดียะได้มาญาให้ local ป่ะตะโกลงออร์แกนิกมา iron ญาให้ systemic ป่ะอะสุยิง ferritin เนี่ย iron นี่ตึกญาล่ะยิน ferritin นี่แหละญาๆต้องอ่ะมั้ยอะတော့ဒီ iron เนี่ยอารมณ์สู้ပြီးတော့လိမ္မော်သီးတွေအလုံးအရင်လို့ဆယ်လုံးမဟုတ်ပါဘူးအလုံး100 1000အဲ့လိုမျိုးလိမ္မော်သီးတွေစုလိုက်ရင်ကြတော့ haemosiderin ပြောချင်တာ iron นี่အများကြီးစုရင် haemosiderin ရအောင်နော် iron นี่စုရင် ferritinferritin ဆိုရင် haemosiderin အဲ့လိုမဟုတ်ဘူးเนาะ iron နေအများကြီးဆိုရင် haemosiderin ferritin ဆိုတာ iron မဟုတ်ဘူး protein သူကဒီ iron တွေကိုထုတ်ပေးထားတဲ့ protein ကျွတ်ကျွတ်အဲ့ဒါကိုကွဲပြီးသိရအောင်အဲ့တော့ဒီငယ် microscope မှာ iron နေအများကြီးစုလိုက်ရင် haemosiderin ဖြစ်သွားမယ်အဲ့ဒါကိုမကြီး microscope မှာအလွယ်တကူမြင်နိုင်တယ်လို့ရေးထားတာเนาะအဲ့တော့ haemosiderin ဆိုတာဘာလဲဆိုရင် ferritin micelle တွေအများကြီးပေါင်းထားတာလို့လည်းပြောလို့ရတယ်အဲ့တော့ autonomic condition ပုံမှန်ဆိုရင်တော့ haemosiderin ကနည်းနည်းပဲရှိရမယ်။ဘယ်ဒီမှာရှိတဲ့တော့ဒါသိထားရမယ်။ iron တွေကိုသိမ်းထားတာဘယ်နေရာတုန်းဆိုတော့ bone marrow ။ bone marrow ရဲ့ mononuclear phagocyte ဆိုတာလက်ရဆဲ macrophage တွေပြောတာ။အဲ့ဒီမှာသိမ်းထားတာနော်။ bone marrow မှာသိမ်းတယ်၊ liver မှာသိမ်းတယ်၊ spleen မှာသိမ်းတယ်ဒါသိရမယ်နော်။ which are actively engaged red cell breakdown ပြောချင်တာ RBC တွေဟိုတိဆောက်တာပဲဖြစ်ဖြစ်ဖြစ်စည်းတာပဲဖြစ်ဖြစ်ဘယ်ကနေလောက်တော့ဆိုတော့bone marrow ထဲမှာတိဆောက်တာเนาะ RBC တွေကိုတိဆောက်တယ်။နောက်ဆုံးတက်ကန်းပြည့်လို့ဖြတ်စည်းရမယ်ဆိုရင် spleen ကို liver တို့မှာဖြတ်စည်းတယ်။အ
ဟိမိုဆစ်ဒရိုးစ်အိုးဆစ်ဆိုတာရောပါဟိမိုဆစ်ဒရိုးစ်ဆိုတာဟိမိုဆစ်ဒရိုးနေများပြီးတော့ရောပါဖြစ်သွားတာအဲ့တော့ဟိမိုဆစ်ဒရိုးနေများတော့ရောပါတနည်းပြပြောရင်အာယုံများတဲ့ရောပါဒက်ဖနီရှင်းကိုကြည့်ဟိမိုဆစ်ဒရိုးနေဒက်ဆစ်တဲ့အရင်မန်နီအော်ဂန်ဆက်တစ်ရှူပြောချင်တာအာယုံနေများတော့ကြည့်လို့ဟိမိုဆစ်ဒရိုးဖြစ်မယ်ဟိမိုဆစ်ဒရိုးနေကအော်ဂန်တွေတစ်ရှူတွေပေါ့အနေက
အဲ့တော့ပြောချင်တာအဲ့နေရာမှာဘာဖြစ်သွားလို့ဆိုတော့ညီငယ်နှစ်ဖူးကြီးတိုက်လိုက်တယ်တိုင်နေအဲ့ဆိုဒီနှစ်ဖူးအောက်မှာရှိတဲ့သွေးကြောတွေကပေါက်သွားတာသူကအားနဲ့ပေါ့အားနဲ့တိုက်ခတ်လာတော့သွေးကြောတွေကပေါက်သွားတာပေါက်သွားရင်သွေးကြောတွေကအာဗီစီထွက်လာတာအာဗီစီကပေါက်ကွဲသွားတယ်အာဗီစီထဲမှာရှိတယ်ဟီမိုဂလိုဘင်ထွက်လာတယ်ဟီမိုဂလိုဘင်ထဲမှာအန်ယိုပါတယ်အဲ့ကြောင့်မလို့ညီငယ
ဒီကိုကျွန်တော်တို့ကအရင်ကတည်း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 ကအရင်ကတ
Haemosiderin ni nya le yo ba a so da lens ma twa pi lo IOC pong ni la be kha ma twi da do chronically congested congested so eye na wo pyo da twi de twa eye ni na congested chronically so na da chi lens ma twa pi lens ma na da chi twi eye ne de be kha ma mitral stenosis mitral valve chin ne kha ma a da taku na taku a left ventricular failure left ventricular fail phit de a kha ma a so ai na ku twi shin pya na di pong le yo chi la အဲ့တော့ဒီနေ့တော့စကန်ရမှာဟာတကူတင်ခဲ့ပြီဒါလက်ဗက်ထရီကယ်နော်အဲ့တော့လက်ဗက်ထရီကယ်ဒီမှာရှိတဲ့ဗာဖ်ကမိုက်ထရီဗာဖ်အဲ့တော့ဒီမိုက်ထရီဗာဖ်ဒီနားမှာမိုက်ထရီဗာဖ်ရှိမိုက်ထရီဗာဖ်ချင်းရင်ညီကဆက်ကလေးရှိကိုပြရမယ်မိုက်ထရီဗာဖ်ချင်းရင်ဟောဒီလက်အီထရီယံတို့ရလက်ဗက်ထရီကယ်တွေဝင်မှာဘူးအဲ့တော့လက်ဗက်ထရီကယ်တွေဝင်ပြီးတော့မှလက်ဗက်ထရီကယ်ကနေတစ်
ตัวอย่างเขาเรียกเลฟอีทรียมนะเปล่าล่ะตรงส่วนปอมโมเนอรี่เฟนยาตัวเดียวเลฟอีทรียมเนี่ยวิ่งไล่อ่ะไอ้ตรงปอมโมเนอรี่เฟนเนี่ยมาประชาริมยาล่ะปอมโมเนอรี่เฟนยาเสพีน้ำกูตัวอีกแลนส์กูยาวไปตัวแลนส์ข้างในมาปอมโมเนอรี่เฟนยาทั่วแล้วทั่วไปเนาะเลฟอีทรียมเว้นเอาไอ้ตรงปอมโมเนอรี่เฟนเนี่ยมาตัวเดียวอายเนี่ยน้ำเปียกเปียกพี่เนาะประชาริมยาล่ะเฮ้ยแลนส์ที่บ้านมาชีเดแลนส์นักกูมาตัวพี่เนาะตัวเจ้
inflammation မှာအဲ့ဒါတင်ရလိမ့်မယ်အဲ့ဒီမှာ pressure များလာရင် increase vascular permeability လို့ခေါ်တယ်သူကတွေးကြောဟာစိတ်နိုင်ကြောနေများလာတဲ့ညလာပြီးတွေးကြောနိုင်ရာနေတစ်ဆင်းဘေးကိုအရေးတွေးရကြည့်ဘေးကိုထွက်သွားတဲ့အဲ့လိုထွက်တဲ့ထဲမှာအဲသူက RBC ပါတဲ့တဲ့ RBC ကသူစောနာပြောတဲ့စကားလုံးမှာ chronically ဆိုတဲ့စကားလုံးတုံးထားတယ် chronically ဆိုတာကြားလာတာအဲ့လိုအိုင်နာကြားလာရင်တွေးရတွေဘေးကိုထွက်တယ်အဲ့ဒါမှ RBC ပါတယ် RBC ပေါက်ပွဲရင်အာယုံထွက်မယ်အယုန်ရအဲ့ဒါမှာထွက်တာများလာရင် Haemosiderin ဖြစ်မယ်ဒါလေအဲ့ဒီ Haemosiderin အယုန်တွေလရဆဲရလာစားတာလရဆဲရလာစားတဲ့အတွက်လရဆဲထဲမှာအယုန်တွေဝင်နေပြီ macrophage အယုန်တွေဝင်နေတာများလာ Haemosiderin လေးတန်းဆိုတာတည်ထားတာအဲ့တော့ဒီလရဆဲရအယုန်တွေလိုက်စားပြီသူ့ဘိုက်ထဲမှာအယုန်စီများလာတော့ Haemosiderin တွေတည်ထားသော macrophage လို့ခေါ်တယ်ဒါ MS ကိုစဉ်းစားပြတာ lavatory failure ကိုစဉ်းစားပြတယ်lavatory failure ဆိုတော့ဟောဒီ lavatory failure ဖြစ်သွားတာ lavatory ဖြစ်တယ်ဆိုတာသူ contraction မလုပ်နိုင်တော့တာ contraction ကောင်းကောင်းမလုပ်နိုင်တော့ရင် blood တွေက lavatory ထဲမှာညားလာပြီညားလာရင်ထုံးစံအတိုင်း left atrium ထဲမှာညားပြီညားပြီ pulmonary vein ထဲမှာညားပြီ pulmonary vein ထဲမှာညားရင် lungs မှာသွားပြီးတော့အိုင်ပြီအဲ့တော့ဒီ anatomy လေးကိုသိရအောင်အဲ့တော့တို့ဒီမှာဒီပုံလေးကိုကြည့်အောင်ဒါဆိုရင်ဒါ HLA stain ဆိုးတာနော် HLA stain ဆိုးတာတော့ဟုတ်ဒီအဝိုင်းကွက်တွေအဝိုင်းကွက်တွေကအဲ့ဒါ alveolar ဒါ lens ရဲ့ tissue ကိုယူထားတာ alveolar နော် alveolar ပါမှာအကြီးငယ်မြင်အောင်ကြည့်ရမှာအဲ့ဒီမှာရှိတယ်ဟောဒီမှာနရဆဲတွေနရဆဲတွေနရဆဲတွေဒ
ဖေဗရစ်ဆိုတာအဖီတူ
Fe2 plus ကို ionic အဲ့တော့သူတို့တွေစိုးလိုက်တဲ့ပါပရက်ရှင်စိုးစေးမှာဘာပါလို့ဆိုရင်ပိုတက်ဆီယမ်ဖက်ရိုဆိုင်နိုက်ပါတယ်သူကပုံမှန်ဆိုရင်ကနေကာလာနက်အဲ့ဒီစိုးစေးကအယောင်းရှိဘူးဒါပေမဲ့ညီနေတဲ့တ िश အဲ့ဒါကိုလုံးမှာအများစုဘယ်နေရာမှာပုံတက်တယ်ဆိုရင်မိုနိုနျူကလီယားဖေးကိုစိုက်တယ်ရှိတယ်လီဗာဘုံမဲလိုစပလင်းနော်အဲ့ဒီနေရာဒီမှာပြီးရင်တကူလုံးကိုရောက်သွားရင်စကင်လို့ပန်ခရီးယားဆိုကစ်နီလို့စပလင်းနော်အဲ့ဒါနေရာဆုံးမှာပုံတက်တာအဲ့ဒါစစ်စတမ်းနဲ့များလာရင်ဘာဖြစ်မလဲပရိုဂရက်ဆစ်အက်ကူမူလေးရှင်းများလာရင်ပီရိုခိုင်မက်ဆယ်ပီရိုခိုင်မက်ဆယ်ဘီကမ်ပစ်ဂမန့်တက်ပီရိုခိုင
ဟုတ်ကဲ့တခုမှာအဓိကအလုပ်လုပ်တဲ့ဆဲကိုပြီးတော့ခိုင်မဲ့ဆဲကိုလုပ်ခေါ်တယ်။ဥပမာဆိုရင်လက်ပါမှာအဓိကလုပ်လုပ်တာဟပ်တုတ်ဆိုင်နော်။ဟိုလန်းစ်မှာဆိုရင်အဗီယိုလိုက်မှာစကွေးမတ်ဆဲဒါအဓိကလုပ်လုပ်နေတဲ့ဆဲ။ဟပ်မှာဆိုရင်မာယူဆိုင်နော်။ကာတီယံမှာဆဲဆဲကပြီးတော့ခိုင်မဲ့ဆဲကိုစသဖြင့်နော်။အဲ့တော့အင်မိုးစ်အင်စတန့်ဆစ်စတမ်နဲ့တကူလုံးအန်ယုံပုံ
organ function. That do pyo kae bi. Poun yong mae poun na, sae ri o ma phyat sei u, organ ni o ma phyat sei u. Organ ni phyat sei bi, sae ri phyat sei bi so yin no, hemosiderosis lo ma kho raw. Ba lo kho raw so yin, hau pi cha. Hemochromatosis lo kho raw. Yang no, organ ni phyat sei bi so yin no, hemochromatosis. Na mae ma tu u bo. Hemosiderosis ka raw poun yong mae poun ne, organ ma phyat sei u. Organ phyat yin hemochromatosis.အဲ့တော့ဘယ်လိုလူမျိုးတွေရာဟီမိုဂလိုဘင်တိုးစစ်တွေဖြစ်နိုင်လို့ဆိုတော့အိုင်ယိုနေတအားများလာတဲ့အခါမျိုးပေါ့မိုးအက်စ်ထရီးမ်အက်ကွမူလေးရှင်းအော့အိုင်ယိုအိုင်ယိုနေတအားများလာတာများလာရင်အိုင်ယိုကတောက်စစ်ရအိုင်ယိုကတောက်စစ်တူတူအဝါဆယ်ပေါ့ဒိုးဆယ်လို့တော့အရင်တောက်စစ်ဖြစ်တယ်အဲ့တော့ဒိုးဆယ်တွေသေရင်အော်ဂန်တွေပျက်စီးတာပေါ့နော်အဲ့တော့တအားမျိုးအိုင်ယိုနေများတဲ့ရောဂါမျိုးကများသောအ
ဒီအော်ဂန်ပြီးတော့ liver heart pancreas အဲ့သုံးခုဒီအော်ဂန်သုံးခုတော်လေးကိုဖျက်ဆီးတယ် liver ကိုဖျက်ဆီးလိုက်ရင် ဒုရှေ့မှာပြောခဲ့ပြီ liver ဆိုရင်ပထမ hepatitis now chronic hepatitis now steady ဆေးရနေ fibroblast ပြောင်းပြီး fiber တွေထုတ်ရင် cirrhosis အဲ့တော့ပြောချင်တာ liver မှာအယုန်တွေပုံကြီးကျရင် liver cirrhosis liver fibrosis ဖြစ်မယ် heart မှာပုံရင် heart ကအော်ဂန်ပြတ်သွားရင် heart failure hemochromatosis ဆိုရင်အော်ဂန်ပြတ်တယ်နော် အဲ့ကြောင့်ဒီမှာ liver ပြတ်သွားပြီး heart ပြတ်သွားပြီး pancreas မှာအယုန်တွေပုံ pancreas ပြတ်သွားရင် insulin မထွက်တော့ insulin မထွက်ရင်စိတ်ကျုပ်ဖြစ်တယ် insulin မထွက်ရင် insulin ရော့သွားရင်ဒါ pancreas ပြတ်တော့ insulin နည်းသွားတာ အဲ့ဆိုစိတ်ကျုပ်ဖြစ်တယ် အဲ့တော့တို့တွေ hemochromatosis အကြောင်းတွေနည်းနည်းပြောမယ် hemochromatosis ဆိုတာနဲ့သူဒီ ပထမအကြောင်း associated with tissue or organ damage တွေ့လား organic tissue တွေပြတ်စီးတယ် cause ကဘာလဲ cause ကတော့သူဆောင်းတာတစ်ချက်ပြောခဲ့ပြီ तू ကမွေးရမှာ မျိုးနဲ့ရိုးနဲ့ဖြစ်တာများတယ် hereditary အဲ့တော့သူ့အဖေအမေမှာလည်း အဲ့လိုအိုင်းယွန်းတွေတားနေများတဲ့ရောဂါတွေရှိတတ်တယ် အဲ့တော့ဘာကြောင့်လို့ဆိုတော့ဒီအိုင်းယွန်းကိုဖြတ်စီးမဲ့ထုံးစံတိုင်းတော့အိုင်းယွန်းကိုဖြတ်စီးမဲ့ enzyme တွေမရှိတာမျိုးဆိုရင်အင်ဘောအဲရာဆိုမက်တာဘိုလစ်စ်အော်တိုဆိုမယ်ရီဆက်ဆစ်လို့ပြောတယ်နော်အော်တိုဆိုမယ်ဒေါ်မီနန့်လည်းရှိပါတယ်တဲ့အဲ့တော့ဒါမျိုးရိုးလိုက်တဲ့ရောဂါတွေအိုင်းယွန်းတွေများနေတာဘာကြောင့်လို့ဆိုရင်တခါလေအီဒီယိုပတ်သက်မသိဘူးလို့လည်းပြောတယ်နော်အဲ့တော့ဒီလို ဒီလူနာတယောက်မှာအိုင်းယွန်းတွေများနေတယ်သူ့မိဘရတဲ့အဲ့လိုရောဂါတွေရှိတယ်ဆိုရင်တော့ဟယ်ရီဒီတရီဒါမှမဟုတ်ရင်အိုင်းယွန်းတွေတားများတယ်ညီငယ်အကြောင်းရင်းလိုက်ရှာတယ်အကြောင်းရင်းမသိဘူးအဲ့ဆိုရင်အီဒီယိုပတ်သက်ပရိုမာရီဒီလိုခေါ်လို့ရတယ်အကြောင်းရင်းသိတယ်ဆိုရင်စကန်ဒရီလို့ခေါ်ရတယ်အဲ့တော့ညီငယ်ခန္ဓာကိုယ်ထဲမှာအိုင်းယွန်းတွေများတာဘာကြောင့်လဲစကန်ဒရီတူအနီးမီးယားဘာနီးမ
များမယ်အိုင်ယိုနီယာပုံရင်းပုံရင်းနဲ့အော်ဂန်ကိုဖြတ်စည်းရင်ဟီမိုဂလိုဘင်မတူးစေ
Formation of free radicals that induce proliferation of membrane lipid. ပြောချင်တာအိုင်ယွန်းရှိရင်ဖရီရက်ဒီကယ်ညံ့ညံ့ဖြစ်တယ်အိုင်ယွန်းရှိရင်ဖရီရက်ဒီကယ်ညံ့ညံ့ဖြစ်တယ်ဖရီရက်ဒီကယ်ဒီဒီပရောက်ဆီဒေးရှင်းဖြစ်စေတယ်ပရောက်ဆီဒေးရှင်းဆိုတာစကားလုံးတို့လိုက်ဖိုဖက်ရှင်ပစ်ကမန်မာတို့ကအသေးစိတ်ရှင်းခဲ့တယ်ပရောက်ဆီဒေးရှင်းဆိုတာဆဲမန်ဘရိန်ပေါ်မှာရှိတယ်ဖော့စဖိုလစ်ပစ်ကိုလှမ်းပြီးတော့ဖြုတ်တာဘယ်သူကဖရီရက်ဒ
fat lady, pure, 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 fat lady, ne, be now protein, pounding, lonely chitter. Around any process go, parasitation of more. At all, lonely, they are say, oh, giant, chassis, that. Hemochromatosis. Morphology, chia. Hemochromatosis, where a tape, mama, or a jet is or pare, at a liver, levi gene, maybe. The glue, sarose, chit, or so, you know, levi, yeah, big mass sarose, dula, sarose. อ่ะส่วนเนาะจုတ်ออกมาป่ะอโซบ้าก็อลาจป่ะนะอะเต้ยาวเน่เฉยมาတော့อลาจไฟเบอร์นี่ဝင်จုတ်ป่ะนะช็อกโกแลตบราวน์นูจูสอะแล้วไฟเบอร์นี่เนี่ยลิเวอร์เนี่ยไฟเบอร์นี่ဝင်ပြီးတော့จုတ်ป่ะอายุนี่ปုံรูปဖြစ်တာမလို့ပစ်မန့်စရိုးစစ်လို့ခေါ်တယ်ဘာဖြစ်လို့အလုံးလေးထွက်တာလို့ဆိုတော့
liver cell di ngajiru inflammation ma ara di te lite liver cell tu stable cell lu kho de tu a cell 3 myu shi de liver stable permanent cell 3 myu shi de te ma liver cell ya tu ma stable cell tu ra tu lu ye cell structure li pyet twa de so yin pyan bwa de pou ma so yin ma bwa ngu ma so di ne ye a yi bya bwa cell ja lo ta chain long bwa ni de a di cell wo ja lo liver cell lu kho de ni ne liver cell ya ja lo skin လို့လူတစ်ချိန်လုံးပွားနေရမဟုတ်ဘူးပျက်စီးတော့မှပြန်ပွားတာအဲ့တော့ပြောချင်တာအခုလို fiber တွေဝင်တော့ငါ့ညက် liver ဆက်ပြန်ပွားတယ်ပွားတော့အလုံးကြီးထွက်လာလို့အဲ့ဒါက brown blue juice လို့ခေါ်တာနော်အဲ့တော့အသေးချောက်တဲ့လူတွေမှာအလုံးကြီးဖြူလေးထွက်တတ်တယ်အဲ့ဒါဘာကြောင့်လဲဆိုရင် stable cell ဖြစ်တဲ့အတွက်ပြန်ပွားတယ်လို့အလွယ်မှတ်ထားတာနောက်တစ်ခုက pancreas pancreas မှာအာရုံတွေပုံတယ် insulin မထွက်ရင်စီးကျိုဖြစ်တယ်သူ့တော့ကြည့် bronze ဂျင်းနီယံဂျင်းနီယံဆိုတာအယုံနေနော်အဲ့တော့သူတို့တွေက pancreas မှာလည်းပုံတယ်လို့အရည်ပြားမှာလည်းတော့ပုံတာနော်အဲ့တော့ pancreas မှာပုံရင်စီးကျုပ်ဖြစ်မယ်အရည်ပြားမှာလည်းပုံနေတာဖြစ်ခြင်းကြောင့်အရည်ပြားကတန်ကြီးအောင်ပေါက် heart မှာပုံရင် heart failure ဖြစ်မယ် endocrine glands တွေမှာတော့ပုံရင် endocrine gland တွေကအညိုရောင်အကြောင်းတွေဖြစ်နေအဲ့ဒါအာယုံရဲ့အကြောင်းနော်စကင်းမှာပုံရင်စကင်းကဒီအာယုံရဲ့အကြောင်းဖြစ်မယ်ဒါပေမဲ့တခုတော့ရှိတယ်အဲ့ဒီအိုင်ယွန်ကဒီပစ်ဒိုဆိုနာမယ်လနင်အကြောင်းတင်ခဲ့တယ်မယ်လနိုဆိုက်မယ်လနိုဆိုက်ကိုတွားဆွားရင်မယ်လနင်တွေထွက်ရင်မယ်မယ်ဖြစ်သွားအဲ့တော့မယ်လနိုဆိုက်တွားဆွားသလားအဲ့ဆိုရင်တော့မက်တယ်လစ်စလိတ်ဂရေးပေါ့နော်ကြောက်တင်မုန်းလို့ရောင်မယ်မယ်ဖြစ်တတ်တယ်ဂျွိုင်းနေမှာတွားပြီးတော့ပုံတယ်အဲ့ဆိုရင်တော့ဂျွိုင်းနေရောင်တယ်အိုက်တစ်ဆိုတာရောင်တယ်အပ်ထရိုက်ဆိုတာအဆစ်ပိုလီဆိုတာအများကြီးလို့ပြောတာဂျွိုင်းနေအများကြီးရောင်ရင်ပိုလီယာသရိုက်တစ်စပလင်းမှာလည်းတွားပြီးတော့အာယုံတွေကျမယ်ကျပြီးစပလင်းကြီး inflammation ဖြစ်မယ်ရောင်းလာမယ်ရောင်းကိုင်းလာရင်ကြီးလာမယ်ကိုင်းကြည့်ရင်မာတောက်နေနော်နောက်တစ်ခု testy testy ကျတော့ testy မှာတွားပြီးအာယုံတွေကပုံတယ်အဲ့လိုမဟုတ်တော့သိလား testy ကအာယုံတွေပုံပြီး testy ကသေးသွားတယ်အဲ့လိုမဟုတ် testy ကသူက endocrine ပေါ့သူ့ကိုအပေါ်ကနေပြီးတော့ဟော်မုန်းတွေကနေထိန်းထားတာအဲ့တော့တကယ်လို့ညီငယ် pituitary gland မှာ pituitary gland မှာတွားပြီးတော့အာယုံတွေနေကျလာအဲ့ဆို pituitary gland ပြတ်သွားပြတ်သွားရင် pituitary ကနေပြီးတော့ FSH LH တွေမထွက်တော့ဘုဒ္ဓတူထောက်ပြ release hormone တွေနော်ဟိုအပေါ်ကဆိုရင် GnRH ပေါ့နော် pituitary ကနေဆိုရင် FSH LH ဒါတွေမထွက်တော့မထွက်တော့ရင်ညီငယ် testy က stimulation မရသေးသွားတာအဲ့တော့အဲ့ဒီနည်းနဲ့သေးတာ testy ပေါ်ကအယုံပုံလို့အဲ့လိုမဟုတ်အဲ့ဆိုရင်အဖြေရှာကြည့်ရအောင်နဲ့ဒါ diagnosis ဖြေရှာအဲ့တော့တကယ်ရောဒီလိုကအယုံများသလားသိချင်သူ့ကိုအယုံတိုင်းလိုက်တူရမှာအာယုံဘလောက်ရှိတိုင်းလိုက်များနေလိမ့်မယ်အာယုံကိုတည်တဲ့ကျွတ်ကျွတ်ကြီးလည်းများနေလိမ့်မယ် ferritin increase နော်အဲ့တော့တိတ်များလို့ရင်စီးရဲထွက်လာမယ်စီးရဲကိုတွတ်တာ urinary စီးရဲမှာလည်းများနေမယ်နောက်တစ်ခု total iron binding capacity iron binding capacity ဆိုတာလည်းနည်းနည်းရှင်းပြသူ့ရဲ့အဓိပ္ပာယ်ကအာယုံကိုပေါင်းခြင်းစိတ်ပေါင်းခြင်းနဲ့ capacity စွမ်းအားပေါင်းခြင်းစိတ်ကိုတို့ကတော့ဘာသာပြန်လိုက်တယ်အဲ့ဒါဘသူ့ကိုပြောတာဆိုရင် transferring ကိုပြောတာသူရှိမှတော့ပြောခဲ့တယ် trans ဆိုတာတည်တာ ferring ဆိုတာဒီအယုံကိုတည်တာအဲ့တော့ဒီကဲကကြိုးရက်တွေစားတယ်အယုံတွေဥွားဆုပ်တယ်အဲ့ဒီအယုံကိုလားတည်တာ transferring ကတည်တာတကယ်လို့သာညီငယ်ခန္ဓာကိုယ်ကအယုံချွတ်တဲ့နေတယ်ဆိုရင် transferring ကတအားနည်းကိုတည်ခြင်းနေတာ transferring ဒီ total iron binding capacity ဆိုတာ transferring ကိုတိုင်းတာအဲ့တော့ပြောချင်တာဒီကဲအာယုံချုပ်တဲ့နေ transfer ရတအားနည်းကိုတည်ခြင်းနေတာအဲ့ဆိုရင် total iron binding capacity ကတက်နေမှာအခုဟာကညီငယ်ကအာယုံချုပ်တဲ့တာမဟုတ်ဘူးအာယုံနေများနေတာများနေတည်တဲ့ transfer ရတည်ခြင်းစိတ်သိမ့်မရှိဘူးအဲ့တော့ transfer ငူတိုင်းတဲ့ total iron binding capacity တည်ခြင်းစိတ်သိမ့်မရှိတဲ့အတွက်သူက decrease အဲ့တော့နောက်ထပ်အပိုင်းက pigment 5 hemoglobin derived bilirubin ကိုဆက်ပြီးတော့ပြောမှာပါ